မြန်မာနိုင်ငံကိုခီးမသွားဖို့နဲ့ရှောင်းနေသူတွေရန်ကုန်ကတန်ယုံကိုသတင်းပို့ဖို့အိန္ဒိယဆွေရကသတိပေးတယ်လို့သိရပါတယ်။နိုဝင်ဘာ22ရက်နေ့မှာအိန္ဒိယနိုင်ငံခြားရေးဝန်ကြီးဌာနကအိန္ဒိယနိုင်ငံသားအလုံးမဖြစ်မနေရေးကြီးကိစ္စရှိမယ်မြန်မာနိုင်ငံကိုခီးမသွားဖို့အကြံပေးထုတ်ပြန်ခဲ့ပါတယ်။ဒီလိုထုတ်ပြန်ရတာဟာမြန်မာနိုင်ငံတော်မှာတိုက်ပွဲတွေဖြစ်နေတဲ့ကိစ္စဒါပြင်တရ
ပြောင်းလဲတဲ့အခါမှာမြန်မာပြည်ဖြစ်နေတဲ့မြန်မာနိုင်ငံသားတွေမဖြစ်မနေတွားရောင်းမဲ့ကိစ္စမရှိဘဲခီးမတွားဖို့မြန်မာပြည်ရဲ့ရောက်နေတဲ့အိန္ဒိယနိုင်ငံသားတွေတဲ့ပြည်ပခတိုက်ပွဲဖြစ်ရတဲ့တာတွေမျိုးတွေကိုမတွားဘဲရန်ကုန်မြို့ကအိန္ဒိယတန်ယုံကိုလာရောက်တရင်ဖို့မှတ်ပုံတင်ကြဖို့ထုတ်ပြန်ထားတာဖြစ်ပါတယ်အိန္ဒိယမြန်မာနယ်စပ်အာဒါရိုင်ဖယ်တပ်ဟာနယ်စပ်စီတချော
ကျွန်တော်တို့ကလည်းဒီကနေ့ဒီနေ့ကိုပြန်ပြီးတော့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 ဒီကနေ့ဒီနေ့ကိုပြန်ပြီးတော
ဒီနေ့ကျွန်တော်တို့ကတော့ဒီနေ့ပဲဖွဲ့စည်းကိုမဆိုမိမိတို့အနေနဲ့ထောက်ခံပါတယ်ဆိုပြီးမူရီကပြောပါတယ်လက်ရှိအာဆီယံကမြန်မာအရေးနဲ့ပတ်သက်ပြီးတော့လှုပ်ဆောင်နေတဲ့ဆောင်ရွက်ချက်မှန်သမျှကိုလည်းသဘောတူလက်ခံပါကြောင်းအိန္ဒိယသမ္မတရုံးကထုတ်ပြန်ပါတယ် လက်ရှိမြန်မာနိုင်ငံရဲ့အခြေအနေနဲ့ပတ်သက်ပြီးတော့ဆိုရင်ပုဗံမိပြီးဒီပြည်ပကားတွေအများဆုံးငြင်းချတော့အောင်နှစ်ဖက်တာဝန်ရှိအဖွဲ့အစည်းတွေအနေနဲ့အများဆုံးတွေးဆုံဆွေးနွေးကြဖို့လိုအပ်တယ်လို့မိုဒီကပြောပါတယ်